ဆုံးအကောင်းဆုံးဒီဆိုရှင်မြင်ခဲ့ပါတယ်။ဆီယံမြင်မှုနဲ့မဆိုင်စီတို့ကအရင်ဆုံးဝေဖန်အကြံပြုပေးပါခင်ဗျ။ဇာနီဟိတာဒီတစ်ခေါက်ရွေးချယ်တဲ့ခြင်းကတာရဲ့ဆိုနေကြပုံစံလည်းတိတ်မဟုတ်တဲ့အမျိုးအစားမျိုးနော်။ဒါနဲ့တိတ်ပြီးတော့မလိုက်ဖက်ဘူးလို့ထင်ရတဲ့တခြင်းမျိုးအစားမျိုးကိုဒါရွေးပြီးတော့စွန့်စားမှုရှိရှိနဲ့ရှင်ပြန်ခဲ့ပါတယ်။အဲ့တော့ဆရာလည်းပြောရင်တော့စိန်ခေါ်မှုကိုစောင့်ကြည့်တဲ့သဘောပေါ့နော်။တိတ်ပြီးတော့တာဝရအောင်တခြားသင်းပြောင်းမှာပါညာလည်းမပြောပါဘူးအဲ့တော့ဒါအနေနဲ့ဒီသင်းကိုဆူသွားတဲ့အခါမှာဇာနီဟိဟာ rock သင်းနေဆိုတာကောင်းလာမဟုတ်ဘူးတခြားသင်းတွေကိုလည်းတားရဟန်နဲ့တားကိုပိုင်ဟန်ပေါ်အောင်ဆူနိုင်တဲ့အဆိုရှင်တယောက်ဆိုတာကိုပြတ်သားပြရရောက်ပါတယ်နော်အဲ့တော့တခုပဲဒါအနေနဲ့ကတော့စာသားမိသွားတဲ့နေရာနှစ်နေရာလွဲပြီးတော့ကျန်တာဒီအားလုံးကတကယ်ကိုဘုံစရာချိန်တ်စရာကောင်းပါတယ်နောက်သမီးရှာခဲ့ဒီတခါသမီးရွေးချယ်တဲ့သင်းကလည်းစိန်ခေါ်မှုရှိတဲ့သင်း 3-4 တိုင်ပဲလေနော်အဲ့တော့ဒီတိုင်ပဲလေအဲ့တော့သမီးသင်းဆိုတဲ့ဟာကိုမပြောခင်ဆရာကလည်းအချိန်ချင်းပြောဖို့မေ့နေတာလေးကိုတခုပြောပါအောင်မယ်ဒီရတ္တပန်ဒီ season 5မှာဟာမိုနီလိုက်ပြီးတဲ့ပုံလောက်အောင်နဲ့မမန်တို့ဟိုစုကိုအရန်ကိုကျေးဇူးတင်ပါတယ်ဒီ season စတဲ့ကနောက်ထပ်ရတာဟာမိုနီတန်လေးတွေအရန်ကိုနောက်ထပ်ရတာကောင်းပြီးတော့ဟိုဆွဲဆောင်မှုတကယ်ကိုရှိပါတယ်အဲ့တော့ဒီနေ့သမီးသချင်းမှာဆိုရင်တခြားလက်ရောက်ပါပါပြီးတော့ဆူသွားတာလေးကလည်းအရန်ကိုကျေးဇူးအထူးတင်ပါတယ်ရသက်ပံရဲ့ဖြိုပြမှုတင်ဆက်မှုတွေကိုပို့ပြီးတော့အမှုပညာများအောင်ပံ့ပိုးပေးနိုင်ပါတယ်အဲ့တော့သမီးကလည်းအဲ့ဒီလိုအခင်ချင်းကောင်းကောင်းမှဆိုရတော့ပို့ပြီးတော့စိတ်ခေါ်မှုလည်းပုံများတာပေါ့နော်သမီးနေနဲ့ဆိုရတာအဲ့တော့သမီးကဆိုတာကbirthday အကုန်ကောင်းနေပြီနော်ဒါပေမဲ့အဲ့အချိန်မှာဖြစ်သွားတာဆရာခံစားမိပါတယ်တခါလေလူတွေကထင်တယ်ခံစားတတ်ဝင်မှုကိုခံစားချက်တိုက်ဆိုင်မှာသချင်းဆိုတာဆိုလိုကောင်းတယ်လို့ထင်တာဒါပေမဲ့အဲ့ခံစားချက်တိုက်ဆိုင်တာအများလုံးကကြီးသွားရင်လည်းသချင်းဆိုတာအနောက်ရှက်ဖြစ်တတ်တာပေါ့နော်အဲ့တော့သမီးအနေနဲ့ကို့အမေအကြောင်းစဉ်းစားပြီးတော့တော်တော်စိတ်ထဲမှာခံစားရတဲ့အခါကျတော့ chorus bike ကိုအစမှာတိတ်ပြီးတော့အတန်တိန်သွားတာပေါ့နော်မဝင်နိုင်လာဘူးအဲ့တော့ဒါကသမီးအနေနဲ့ကြီးမားတဲ့အမှားတော့မဟုတ်ဘူးဒါစိတ်ခံစားမှုကြောင့်ဖြစ်တယ်ဆရာတို့အားလုံးကဖွင့်လို့နားလည်ပေးလို့ရပါတယ်အဲဒါပေမဲ့နောက်ကိုတချင်းရွေးချယ်လို့ရှိရင်တော့တကယ်ခံစားချက်တကယ်ရှင်ပြိုင်ရမယ့်အချိန်မှာခံစားချက်နဲ့ကိုကခံစားချက်ထက်မှနင်မုန်းပြီးတော့เนาะတချင်းကိုဆိုရမှာအနောက်ရှက်မဖြစ်အောင်เนาะနောက်ပိုင်းမှာတော့ယူဆိုင်ပေးပါဒီနေ့သမီးဆိုသွားတဲ့ဒီအမှားယူလေးတော့ဆရာတို့ကဖွင့်လို့နိုင်တယ်ဒီပုံလုံးမှာထူးခြားတဲ့တချင်းရွေးချယ်မှုထူးခြားတဲ့တင်ဆက်မှုလို့ဆရာသုံးသပ်ပါတယ်ညီမလေးရှာခတ်ဆိုသွားတာမိမိနေကောင်းလားဆိုတဲ့ချင်းလေးပေါ့နော်မလည်းရမ်းကြိုက်တဲ့ချင်းလေးအာဆရာထွင့်တင်ရဲ့ချင်းလေးပေါ့နော်အဲ့လိုပဲညီမလေးလည်းကျမကြီးကြည့်ဆိုင်ပါလို့ပြောချင်ပါတယ်
ပြီးလို့ရှိရင်ဒီချင်းလေးကခုနဆရာပြောသလိုပဲ cross လွင်လေးအဝင်လေးနည်းနည်းမားတယ်တိုင်မင်းနည်းနည်းလေးလွဲကျင်တဲ့ຢာလေးရှိတယ်ဒါပေမဲ့ကိုယ့်ရဲ့ခန်းစားချက်နဲ့လည်းတိုက်ဆိုင်နေဖြစ်တဲ့ခါကျတော့အဲ့အမားလေးတွေကဘာမှတော့မပြောတော့ဘူးပေါ့နော်ဒါတော့ခွင့်လို့ပြီးလို့ရတယ်ညီမလေးလည်းဗုဒ္ဓနေအများကြီးရပါစေဒီထက်မကစူးစမ်းပါလို့လည်းအမအကြံဉာဏ်ပေးချင်ပါတယ်မောင်လေးဇာနီဟင်းနည်းနည်းစာသားမိသွားတာလေးပဲရှိရပါတော့နောက်တစ်ခုပြောချင်တာမောင်လေးကိုမှကြည့်နေရလေအမတို့ဒီအပြာသင်းအနီသင်းရှိတယ်အနီသင်းအပြာသင်းမှာအမကြည့်နေတဲ့အထဲမှာအပြာအနီသင်းမှာဆိုလို့ရှိရင်ကိုထက်အိမ်ကိုထက်အိမ်ဆိုရင်ဘယ်တချင်းမဆိုသူလိုက်တာမြင်ရတယ်အဲ့လိုပဲဒီအပြာသင်းမှာဘယ်တချင်းမဆိုလိုက်တာကိုမြင်ရတာကိုဇာနီဟိမ့်မှာမြင်ရတယ်အဲ့တော့ရဲရဲဝွန့်ဆိုပါမကြောက်ပါနဲ့လုံးဝဘာကြောက်လဲဆိုတော့ကျွန်မအယန်းကိုကြိုက်တဲ့အတန်ကာလာနဲ့ဆိုပုံဆိုပေါက်ကကိုဇာနီဟိမ့်မှာတွေ့ရတယ်ဘယ်တချင်းမဆိုအကိုနဲ့လိုက်တယ်ဆိုတာကျွန်မမြင်ရတဲ့အတွက်ရဲရဲဝွန့်ဆိုပါလို့ကျွန်မအကြံလေးပေးချင်တယ်ဗုဒ္ဓအများကြီးရပါစေလို့ဆုတောင်းပေးပါတယ်ဆရာနဲ့အမအကိုကျေးဇူးတူပဲတင်ရှိပါတယ်ဆရာခုနဲ့ကိုစော်ပိုင်းလေးဝေဖန်သုံးသပ်ပေးပါအောင်ခင်ဗျရောင်းဆုံးဆိုသွားတဲ့ဇာနေရင်ကဒီလေးစိတ်ထဲမှာတော့ထင်နေတာလေးရှိမှာပါနော်အများနဲ့ rock တွေဆိုချင်တာဒီမှာပြန်ပြီးတော့ကာလာကိုပြန်ချိုးရတဲ့အတွက်ကိုယ့်ရဲ့ပါဝါတွေအကုန်မသုံးအောင်ဆိုထင်တာရှိကောင်းရှိမှာပေါ့လေအဲ့ဒီအတွက်လဲကိုထင်းနဲ့စာသားတချို့နေရာလေးမိသွားတဲ့ရှိတယ်ဒါပေမဲ့ကိုကတော့ကြိုက်တယ်ဘာလို့ဆိုတော့တချင်းဆိုကောင်းတဲ့လူတယောက်ဟာဒါပြီးခဲ့တဲ့ဘက်တော်ကလည်းထဲ့ရင်ပျော်ခဲ့တယ်အကုန်လုံးဆိုနိုင်ရမယ်ဆိုလဲဆိုရမယ်ဒီအတွက်ကို rock ပဲလာလာ pop ပဲလာလာဟိုတိုက်တဲ့ music လာ jazz ပဲလာလာကိုကဆိုနိုင်ရမှာပေါ့နော်အဲ့ဒီအတွက်လဲဒါအများနဲ့လဲကိုကအများနဲ့ကြိုးစားနေရမှာအခုဆိုသွားတာလဲတကယ်ကိုကောင်းပါတယ်ဒါဒီတချင်းကကိုရိုကင်ငယ်တွေကဦးကိုချက်ဦးချက်မြောက်ကိုချက်မြောက်တောင်းရတဲ့တချင်းပေါ့နော်အခုနောက်ပိုင်းဆိုတော့လည်းဆိုကြတာတွေ့တာအဲ့ချင်းဟိုးတုံးလေးကကြိုက်တာအဲ့ဒီညီလေးဆိုတော့တကယ်ကိုမိုက်တယ်မိုက်တယ်ကိုကတော့ညီလေးကြိုက်တယ်နော်ညီမရှက်ခက်ကတေးပါဟိုတချင်းဆိုတဲ့အချိန်မှာဒါအမေပွဲဆိုတာအားလုံးမှာလူတိုင်းခံစားရတယ်လေတကယ်ကိုလည်းအမေတို့ပြေးပြီးတော့ပြည့်ဖက်ခြင်းစိတ်တွေပါတော့ပေါက်လာတာနော်ဒီမှာလည်းအဲ့လိုဖြစ်လာတယ်ထင်တယ်အဲ့တော့ကိုယ့်ရဲ့တချင်းဆိုတာတော့နည်းနည်းလေးတော့အနှောက်ယှက်လေးဟိုတွတ်ထိခိုက်သလိုလေးဖြစ်သွားတာပေါ့အဲဆိုဆရာကိုမျိုးမပြောသလိုပဲနောက်ပြိုင်ပွဲတွေကြလို့ရှင်ဒါမျိုးလေးတော့နည်းနည်းလေးထိမ့်ပြီးတော့လေလုတ်ပေးပါလို့ဘာလို့ဆိုတော့အမှတ်ပေးတဲ့ချိန်ကျရင်အဲ့ဒါလေးတွေကဟိုတွတ်ထိခိုက်မှာဆိုလို့ပါအဲဘာပဲပြောညီမအကောင်းဆုံးကိုတင်ဆက်သွားနိုင်တဲ့အတွက်ချီးကျူးပါတယ်နှစ်ယောက်စလုံးပရိသတ်တွေရဲ့ဗုဒ္ဓီနဲ့အများကြီးရပါစေနှစ်ယောက်စလုံးကတော့ကိုပိုင်းရေချင်းနေနဲ့ပြည့်ရှိနေတဲ့နှစ်ယောက်စလုံးပဲဖြစ်ပါတယ်ဒီနေ့နှစ်ယောက်စလုံးရဲ့မှားယွင်းမှုကလည်းတူနေပါတယ်လို့တော့ပြောချင်တာနော်ဒါတော့ပြောရရင်တော့ခွင့်လွှတ်ပေးလို့ရတယ်ဘာလို့လဲတချင်းထဲမှာစိတ်တွေဝင်နှစ်ပြီးဆိုရတယ်ပြီးတော့ live ဆိုရတဲ့အခါကျတော့ဒီအမှားယွင်းတွေကဖြစ်နေမှာပဲဒါပေမဲ့တတ်နိုင်ရင်တော့ဆရာတို့ကတော့ပရိသတ်တွေကတော့စင်းလုံးကြောတော့လိုချင်ကြတာပဲဒါပေမဲ့ no one perfect ဘယ်သူမှပြည့်စုံတယ်လို့ကမရှိပါဘူးအဲ့တော့အမှားယွင်းအနေငယ်ရှိမယ် live ဆိုရတဲ့ကဒီနေ့တင်ဆက်သွားပုံတွေကတော့နှစ်ယောက်စလုံးကပုံစံမတူတာဆိုရတယ်နော်ဇာနေကပုံစံမတူတာဆိုရမယ်အတတ်နိုင်ဆုံးစူးစမ်းပြီးဆိုရတယ်နည်းနည်းပါးပါးမေးလျော်တာလေးတွေရှိခဲ့တယ်သို့တော်လည်းအကောင်းဆုံးတင်ဆက်နိုင်တယ်ရှားခက်လည်းအဲ့လိုပဲရှုပ်နေရာလေးမှာတိုင်ပင်လေးနည်းနည်းဟသွားခြင်းတယ်ဒီစိတ်ထဲကခံစားခြင်းအရန်များသွားတဲ့အခါကျတော့ခုနပြောတဲ့ဒီ chorus bite လေးမှာနည်းနည်းတိမ်ဝင်သွားတာလေးရှိတယ်ဒါပေမဲ့ TY ရဲ့ပံ့ပိုးမှု harmony ပံ့ပိုးမှုနဲ့အဆင်ပြန်ပြေသွားတယ်ပေါ့နော်နောက်တစ်ခေါက်ဒီထက်အဆင်တက်မယ်ဆိုရင်လည်းပို့ပြီးတော့စိတ်ချတေချာရတဲ့ကိုယ်တစ်ပိုင်းတစ်နိုင်ကိုယ့်ရဲ့လှုပ်ရှားမှုကိုမထိခိုက်စေနိုင်တဲ့တခြင်းမျိုးနော်ရွေးစေချင်ပါတယ်အဲ့လိုကြမှာပဲရေချင်းရှိရတာနဲ့နှမျောစရာဆရာတို့တရားမှမဖြစ်စေချင်ပါဘူးဒါဆက်ပြီးတော့နေ့ရက်စလုံးအောင်မြင်မှုတွေအများဆုံးလက်ခံရရှိပါစေလို့ဆုတောင်းပေးပါတယ်ဆရာကိုနဲ့ကိုစောပိုင်းကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ